အားလုံးမဲမင်္ဂလာပါရှင်ဒီဂျစ်တီမှာကြိုဆိုပါရယ်ရှင်ဒီနေ့မှာတော့ဆူမြက်ကတောင်ရမ်စုဘာဝင်ယူရီယာဟင်တော်တော်များများမှာထည့်ပြီးတော့အသုံးပြုလို့ရတယ်ယူရီယာငယ်ဒီအနေချက်နေလေးကိုချက်ပြပေးတော့မှာဖြစ်ပါရယ်ရှင် ပောင်ပစ္စည်းတွေကတော့ပစုံငမ်းများရင်မကြီးနှင်းအစွန်ချောင်းမုံထင်းရဲစီငြူတီချောင်းကျက်တုန်ဤကျက်တုန်ဖြူတို့ဖြစ်ပါတယ်ရှင်။နောက်ပြီးတော့ခေမွန်စိမ်းစားငပ်ပြီးကိုအသုံးပြုထားပါတယ်ရှင်။ဖမာဆုံးငြူတီချောင်းကိုအညာကျွေပြီးကြက်ရလွယ်အောင်တဲ့အပိုင်းပိုင်းညှပ်လိုက်ပါတယ်။ပြီးရင်တော့သူ့မှာပါတဲ့ငြူတီစီလေးတွေကိုဖယ်ထုတ်လိုက်ပါတယ်။ ရတာမြည်ကြည့်ပြီးတော့အငံပေါ်နေတဲ့အတွက်စားနေခဲ့ထဲပါတယ်။ကြော်ထားတဲ့နှစ်လေးတွေကအခုလိုရောင်လေးပြောင်းသွားပြီဆိုရင်တော့ထုတ်ပြီးအေးခံထားတဲ့လိုရပါပြီရှင်။